အားလုံးပဲမင်္ဂလာပါကျမဒီနေ့ knowledge sharing program အနေနဲ့ petty စိမ်းပေါ်မှာကြာရောက်တဲ့ဖွင့်ထွေးဖို့အတွက်ဘက်ဆောင်ကာကွယ်နေနည်းလမ်းတွေကိုပြောပြသွားမှာဖြစ်ပါတယ်မြန်မာနိုင်ငံမှာpetty စိမ်းကိုစောင်းရာသီမှာလည်းစိုက်ပျိုးတယ်၊နွေရာသီမှာလည်းစိုက်ပျိုးပါတယ်။ petty စိမ်းဟာအပူချိန်နေတဲ့ပေါ့နော်စောင်းရာသီမှာအထူးသင့်တော်ပြီးတော့ရေသုံးစွဲမှုအနည်းငယ်ပဲလိုအပ်တဲ့သီးနှံအမျိုးအစားဖြစ်ပါတယ်။ဒါကြောင့်မို့လို့စပါးစိုက်ပျိုးပြီးနောက်မှာအလှည့်ကျစိုက်ပျိုးတဲ့သီးနှံအနေနဲ့လည်းစိုက်ပျိုးလေးရှိပါတယ်။သူ့ရဲ့အသက်တန်းဟာဆိုရင်85ရက်ကနေပြီးတော့ရက်90အတွင်းဖြစ်ပါတယ်နော်။ကျမတို့ဒီ petty စိမ်းမှာပုံမျိုးစိတ်များစွာကြာရောက်တတ်တဲ့ဒီနံတစ်ခုဖြစ်တယ်လို့ဒီပွင့်ထွေးပိုးလေးဟာဆိုရင်လည်းအဓိကပေါ့နော်ကြာရောက်ဖြစ်စီတတ်တဲ့ပိုးတစ်မျိုးဖြစ်ပါတယ်ကလပဲမှာလွဲပြီးတဲ့အခါမှာဒီပွင့်ထွေးပိုးလေးဟာပဲမျိုးစုံမှာကြာရောက်ဖြစ်စီပါတယ်ပဲဒီpetty စိမ်းပေါ်မှာဒီပွင့်ထွေးပိုးကြောင့်ပေါ့နော်ပိုးကြာရောက်မှုတွေကြောင့်သူ့ရဲ့ဆုံးရှုံးမှုတွေဟာ26%ကျော်ထိကိုရှိတယ်ဒါလိုမျိုးဒီလိုမျိုးပိုးတွေကြာရောက်လို့ထိခိုက်တဲ့အခါမှာသူတို့ကိုထိန်းချုပ်ဖို့အတွက်နည်းလမ်းတွေကိုဆောင်ရွက်ကြတဲ့အခါမှာကျမတို့က integrated pest management လို့ခေါ်တဲ့ best ဆုံးကာကွယ်နေနည်းလမ်းတွေကိုအသုံးပြုပြီးတော့ဆောင်ရွက်ကြလေးရှိပါတယ်ပေါ့နော်ဒီမာရုကပွင့်ထူးပိုးလေးက pot bora လေးကဆိုရင်သူကပန်းလေးတွေရောဖွံ့ဖြိုးနေတဲ့ pot တွေမှာပါဝင်စားပြီးတော့ဒီသီးတောင်တွေအထိပါသီးတောင်တွေမျိုးစေ့လေးတွေကိုပါဝင်စားရောက်တာဖြစ်တဲ့အတွက်ကြောင့်မို့လို့သူ့ရဲ့မျိုးပွားမှုအပိုင်းတွေကိုအဓိကထားပြီးတော့အဓိကတိုက်ခတ်ပြီးတော့ဖျက်ဆီးစေတာမို့လို့သီးနှံရဲ့အထွတ်နှုန်းကိုကျရောက်စေပါတယ်ဒါကြောင့်မို့လို့သူ့ကိုနီးပေါင်းစုံကိုအသုံးပြုပြီးတဲ့အခါမှာဘက်ဆောင်ကာကွယ်ရေးနည်းလမ်းကိုအသုံးပြုပြီးတော့သူ့ရဲ့အကျိုးစီးပွားကိုကာကွယ်နိုင်တဲ့ဖို့ကိုဆောင်ရွက်ကြဖို့လိုအပ်ပါတယ်ဘုဒ္ဓစေသုံးဆွဲတာကတော့ကျွန်တော်တို့ကလိုအပ်တဲ့အချိန်မှသာကိုကပေါ့နော်ဘလောက်ပိုးကြရောက်တယ်လဲဆိုတော့ကြာရောက်မှုပေါ့နော် action threshold တွေ economic injury တွေကိုကြည့်ပြီးတော့မှသာအသုံးပြုကြပါမယ်ဒီလိုအသုံးပြုရဆိုရင် IPM ကိုအသုံးပြုရဆိုရင်ကျွန်တော်တို့ကပတ်ဝန်းကျင်ကိုလည်းထိခိုက်မှုကိုလျှော့ချစေနိုင်တယ်လို့ဘုဒ္ဓစေကုန်ကြစေတွေကိုလည်းလျှော့ချစေနိုင်ပြီးတဲ့အခါမှာပဲအည်သွေးတွေကိုကောင်းမွန်စေပြီးတော့ကျွန်တော်တို့အတွက်ပေါ့နော်အနေရကင်းစေတဲ့တင်ပို့နိုင်မဲ့စွမ်းအားတွေကိုတိုးတက်စေမဲ့နည်းလမ်းတွေပဲဖြစ်ပါတယ်ပေါ့နော်တဘာဝထိန်းချုပ်နည်းတွေကိုအသုံးပြုတဲ့အခါမှာစိုက်ပြီးတော့3ဘက်ကနေ4ဘက်လိုဟာမျိုးမှာကိုယ့်ရဲ့ခင်းထဲမှာများတကယ်လို့ပေါ့နော်ပွင့်ထွေးပိုးလေးတွေကျလာမယ်ဆိုရင်တော့ကျွန်တော်တို့ကbacillus thuringiensis လိုဟာမျိုး biological control ပေါ့နော် biological pesticide တွေကိုအသုံးပြုပါ trichoderma parasiticide လိုဟာမျိုးဥက္ကဋ္ဌတွေကိုအသုံးပြုပါပြီးတဲ့အခါကျတော့ botanical insecticides တွေကိုအသုံးပြုပြီးတော့ဒါပိုးတွေကိုပထမဦးဆုံးအနေနဲ့ကာကွယ်နေနေမှာနောက်တစ်ခုကတော့အစောနာပြောခဲ့တဲ့ physical control ဖြစ်တဲ့ hand picking ပေါ့နော်လက်ဖြင့်ဖယ်ရှားတဲ့လုပ်ငန်းစဉ်တွေကိုလည်းဆောင်ရွက်ရပါမယ်ကျွန်တော်တို့ကနောက်တစ်ခုကြတဲ့အခါကျတော့ light trap တွေကိုလည်းအသုံးပြုလို့ရတယ်လို့ sticky trap တွေကိုလည်းအသုံးပြုပြီးတော့ပိုးချအောင်မှုတွေကိုကြည့်ရှုပြီးဆောင်ရွက်လို့ကြည့်ရှုအကဲဖြတ်လို့ရပါတယ်ပေါ့နော်နောက်တစ်ခုကကြတော့ဓာတုပိုးသက်ဆေးနဲ့အသုံးပြုမယ်ဆိုရင်တော့သူ့ကိုပထမဦးစားပေးအနေနဲ့ကတော့ botanical insecticide တွေကိုအသုံးပြုပါတကယ်လို့ဒါကိုယ့်ရဲ့ economic threshold တွေ action threshold တွေကသူကလိုအပ်တဲ့တကယ်ကိုပိုးသက်ဆေးသုံးရမယ့်အခြေအနေလို့ရောက်လာပြီဆိုရင်တော့သူ့ကိုဘာဖြစ်တော့ label ပါတဲ့အညွှန်းစာအတိုင်းဒီစီလိုက်နာပြီးအတိအကျပေါ့နော်အချိန်တိုင်းအပေါင်းပမာဏမှန်စွာနဲ့သူ့ကိုဘာဖြစ်တော့အသုံးပြုပြီးဆောင်ရွက်ပါအဲ့လိုဆောင်ရွက်တဲ့အခါမှာလည်းကျွန်တော်တို့ကစိုက်ချိန်ရဲ့ဒုတိယပေါ့နော်9ဘက်ကနေ6ဘက်လို့ရမယ်ရောက်နေတဲ့အချိန်မျိုးမှာတတိယအတုပ်မှာပန်းပွင့်တဲ့တတိယအတုပ်လိုမျိုးမှာဘုဒ္ဓဆေးကိုအသုံးပြုရမယ်ဆိုရင်တော့ကျွန်တော်တို့ကဘုဒ္ဓဆေး level ပေါ်မှာပါတဲ့ PHI လိုဟာမျိုးကိုတည်တည်ချာချာဂရုစိုက်ပြီးမှအသုံးပြုရပါမယ်။ဘာဖြစ်လို့လဲဆိုတဲ့အခါကျတော့ threshold တွေကိုလည်းမတတ်မှတ်ဘူးကျွန်တော်တို့က PHI တွေကိုလည်းမလိုက်နာပဲနဲ့ဒါဘုဒ္ဓဆေးတွေကိုအသုံးပြုမယ်ဆိုရင်ဒါဟာထိရောက်မှုတွေထိခိုက်မှုတွေကိုပို့ပြီးတော့ဖြစ်ပေါ်စေပါတယ်level ဆိုတာတမီတာရိုးအတွင်းမှာဆိုရင်သုံးပြုရမယ့်အကောင်ဒီပေါ့နော်သူ့ရဲ့အကောင်တွေအတွက်ဒီတကောင်ထက်တောင်ပိုပြီးနည်းတဲ့အချိန်တွေမှာ 0.53 ရနေပြီးတော့ 0.62 လို့ပြောထားတယ်ဒါဘာပြောတာလဲဆိုတော့သူ့ရဲ့ ETL level ဟာတကောင်ပေါ့နော်ဒီတမီတာရိုးအတွင်းမှာတကောင်ထက်တောင်နည်းရမယ်လို့ကိန်းဂဏန်းကိုညွှန်ပြထားခြင်းပဲဖြစ်ပါတယ်ပေါ့နော်ကဲလို့ flowering state နဲ့ပြောမယ်ဆိုရင်ဒီပန်းမွန်လေးတွေကိုလာပြီးပိုးချမှုနဲ့ပြောမယ်ဆိုရင်ပန်းမွန်100မှာ
တပွင့်ပေါ့နော် web 2ကနေလောက်ထားတယ်ပေါ့နော် web တစ်ခုကိုတွေ့ပြီဆိုရင်တော့ဒါဟာကျွန်တော်တို့ကပိုးကြရမှုအခြေအနေအတွက်ကို threshold level လို့သတ်မှတ်လို့ရပါတယ်သူ့ရဲ့ threshold level ကအရန်ကိုနည်းတဲ့အတွက်ကြောင့်မို့လို့ပိုးကြရမှုကိုတည်တည်ချာချာ monitoring လုပ်ဖို့ကအရေးကြီးပါတယ် site chain ရဲ့เนาะ9ပတ်6ပတ်နေတဲ့အခါကျမှပိုးတွေကြောက်လာမယ်ဆိုရင်เนาะကျွန်တော်တို့ကလိုအပ်တဲ့အခါမှာပိုးသက်ဆေးတွေကိုမှန်ကန်စွာပေါ့เนาะ MOA ကပေါ့เนาะ mode of action မတူညီတဲ့ပိုးသက်ဆေးတွေကိုပေါ့เนาะတလဲစီအသုံးပြုပြီးတော့ကျွန်တော်တို့က control ကိုလုပ်လို့ရပါတယ်အဲ့လိုလုပ်တဲ့အခါမှာလည်းသူ့ကိုအကောင့်ပေါ့ယနေ့ခေတ်ကမှာပေါ့เนาะကျွန်တော်တို့ရရှိလာတဲ့ဆေးတွေကဆိုရင် Amamitin Benzoate တို့ Spinozest တို့အသုံးပြုပြီးတဲ့အခါမှာကောင်းမွန်စွာပေါ့เนาะ natural enemy ကိုမထိခိုက်ဘဲနဲ့ကာကွယ်နိုင်နေလို့ရပါတယ်